ဟုတ်ကဲ့ပါဝင်ကြီးနောက်တစ်ခုကကျတော့ကျွန်တော်တို့ဒီလက်ရှိပေါ့နော်ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းပေါ့နော်ဒီတန်အမတ်ကြီးဦးကျော်မိုးထွန်းကိုစစ်တပ်ဘက်ကနေပြီးတော့သူကဖြုတ်ချပြီးတော့မှသူတို့ဘက်ကကိုယ်စားလှယ်ကိုအစားထိုးဖို့စ조사နေရပေါ့နော်ဆိုတော့အဲ့လိုမျိုးစ조사နေတဲ့ပုံမှာဝင်ကြီးအနေနဲ့ဘယ်လိုမြင်မိလဲရှင်ဟုတ်တယ်ဒီဟာတော့အခုမှတော့စူးစမ်းရတော့မဟုတ်ဘူးအစောကြီးကလည်းသူတို့ဟိုတိုးမပေါက်လို့ပေါ့နော်တိုးမပေါက်လို့တိုးတော်လည်းပဲအခု9နှစ်6နှစ်ကြာလာတဲ့အနေအထားမှာရောသူတို့ကိုယ်တိုင်လည်းပဲပေါ့လေခုနပြောတဲ့ဒီနိုင်ငံတကာမျက်နှာစာမှာကြာရှုံးနေတဲ့နိုင်ငံတကာမျက်နှာစာမှာပို့ပြီးတော့အားထုတ်ကြိုးပမ်းလာတာကိုတွေ့ရတယ်နောက်တစ်ခါကျသူတို့ဘလောက်ပဲရွေးကောက်ပွဲအတူတွေလွတ်တော်အတူသမရအတူလှုပ်ဒီခုနပြောသလိုမျိုးပေါ့နော်နိုင်ငံတကာမှာဝင်မဆန့်တာတိုးမပေါက်တာတွေရှိနေတယ်ဆိုတဲ့ဥစ္စာကိုလည်းသူတို့အသိဆုံးပဲဖြစ်တယ်ပေါ့နော်ဒါကြောင့်ခုနဆက်ပါတယ်ခုနအာဆီယံနဲ့ကိုလည်းဝင်ပြီးတော့ပြန်ပြီးတော့ normalization ပေါ့နော်ပုံမှန်အတိုင်းငါတို့ကတော့ရွေးကောက်ပွဲလဲလုပ်ပြီးသွားပါပြီဟလာအစိုးရအသစ်တည်းကလည်းပေါ်လာပါပြီဆိုပြီးဒီလူနဲ့ဒီလူပဲအဝတ်လဲပြီးတော့တက်ထိုင်နေတယ်လက်ရှိမြေပြင်ကအခြေအနေတွေကကြတော့ဘာတစ်ခုမှပြောင်းလဲသွားခြင်းမရှိဘူးပေါ့နော်မရှိဘူးအဲ့လိုမရှိဘဲနဲ့လှည့်ပြားဖို့ထပ်ကြိုးစားတာပေါ့ထပ်ကြိုးစားမှုတစ်ခုလို့ပဲကျမတော့မြင်တယ်အဲ့ခါကျတော့ခုနဦးကျော်မိုးထွန်းရဲ့ဒီ credential ကိုလည်းပဲသူတို့တွန်းတိုက်နဲ့ဒီနှစ်ပိုင်းမှာပေါ့နော်ဒီနှစ်ပိုင်းမှာ team တွေပါတွေဖွဲ့ပြီးတော့ကိုဟိုစူးစမ်းလာတာတွေ့တယ်နှီးပေါင်းစုံနဲ့စူးစမ်းတာမှာမဟုတ်တမ်းတရားတွေဆွဆွဲပြီးတော့သတင်းအယောင်တွေနဲ့ရော lobby တွေငှားပြီးတော့ရောငွေတန်းပေါင်းများစွာပေါ့နော်ဒေါ်လာတန်းပေါင်းများစွာကုန်ကျခံပြီးတော့ဒီကိစ္စကိုသူတို့စူးစမ်းအားထုတ်နေတာကိုကျမတို့တွေ့ရတယ်ပေါ့နော်ကျမယုံကြည်တာကတော့ပြည်သူ့ဘရင်စူးစမ်းအားထုတ်ပါစေတမန်ကြီးဒီပြည်သူတမန်ကြီးဖြစ်တယ်ကျမတို့အခုသွားနေတဲ့အခင်းကျင်းကြီးတစ်ခုလုံးကတစ်ခုနဲ့တစ်ခုကင်းကွာနေတာမဟုတ်ဘူးတကယ်ကိုပေါ့နော်တရားမျှတမှုအရာကြည့်မယ်ဆိုရင်ကောနိုင်ငံတကာဥပဒေတွေအရာကြည့်မယ်ဆိုလို့ရှိရင်ကောຫນွေဥတော်လှန်ရေးစခဲ့ကြတာဒီလက်ကနေစခဲ့တာမဟုတ်ဘူးပြဿနာရဲ့အစကမင်းအောင်လှိုင်နဲ့စစ်အုပ်စုအာဏာသိမ်းလို့ဒီຫນွေဥတော်လှန်ရေးဖြစ်လာတာဆိုတော့ဒီပြဿနာကို address မလုပ်နိုင်သေးဘူးတစ်ဖက်မှာလည်းပဲကျမတို့မြေပြင်မှာစစ်ရေးနိုင်ငံရေးအရာစူးစီးမှုတွေစိုးမိုးထိန်းချုပ်နိုင်မှုတွေကျမတို့ဆက်လက်ပြီးတော့ရှိနေမယ်ကိုတော်လှန်ရေးဘက်ကရှိနေမယ်ဆိုလို့ရှိရင်ဒီစ조사အားထုတ်မှုဟာလည်းပဲသူတို့ထင်သလောက်မပေါက်နိုင်ဘူးလို့တော့ကျွန်မမြင်တယ်ဒါပေမဲ့ကျမတို့ကျမတို့အတွက်လည်းစိန်ခေါ်မှုဖြစ်ပါတယ်ဒါကတော်လှန်ရေးကကြာလို့မရဘူးကျမတို့အချိုးကိုအရွှေ့အပြောင်းတစ်ခုကိုတစုံလုံးအနေနဲ့စဉ်းစားပြီးတော့ဒီတော်လှန်ရေးရဲ့ပန်းနိုင်ရှိရာစီကိုကျမတို့မြန်ထက်အနိကဆုံးရောက်နိုင်မှုလို့လိုတယ်မရောက်နိုင်လို့ရှိရင်တော့စစ်အုပ်စုကလည်းပဲသူတို့နှီးပေါင်းစုံနဲ့စူးစမ်းလာမှာပေါ့နော်။ဥပမာမြေပြင်မှာမနိုင်ဘူး။မြေပြင်မှာလည်းစစ်ကြောင်းထိုးတာတွေလုပ်မယ်။စီရေးရချက်ထွင်တာတွေလုပ်မယ်။ရက်ဆက်ကြမ်းကြုတ်တာတွေပို့လုပ်မှာဖြစ်တယ်လို့တစ်ဖက်မှာလည်းပဲသူတို့ပိုစူးစမ်းလာတာကသတင်းအမှားတိုက်ပွဲလူမျိုးတွေလုပ်တယ်။ပြီးရင်ကိုတော်လိုင်းအင်အားစုတွေကြားတွေထဲမှာdivide and rule လုပ်မယ်ထိုးခွဲမယ်ဒီသတင်းအယောင်တွေနဲ့ပေါ့နော်ပြီးလို့ရှိရင်တစ်ဖက်မှာလည်းပဲနိုင်ငံတကာလည်း lobby တွေလုပ်ပြီးတော့သူတို့လည်းဘက်ဆုံအထွေထွေကနေပြီးတော့ပေါ့နော်သူတို့ရဲ့အာဏာတည်မြဲဖို့လို့ကိုတရားဝင်မှုရဖို့လို့လိုတာကိုဒါကိုရဖို့လို့သူတို့ဆက်လက်စူးစမ်းအထောက်မှာပဲဖြစ်တယ်ဒါလည်းသူအခုတမန်ကြီးဦးကျော်မိုးထွန်းရဲ့အခြေအနေကိုလည်းပဲအခု credential ဒီနှစ် credential မှာလည်းပဲကျမတို့ဆက်လက်ပြီးတော့အားစိုက်ထည့်ပြီးတော့ပေါ့နော်ပူးပေါင်းဆောင်ရွက်သွားကြဖို့အရေးကြီးပါတယ်ဟုတ်ကဲ့ပါဝင်ကြီးနောက်တစ်ခုကကြောက်ဒီစေအုပ်စုကကျွန်တော်တို့ဒီအာနာသိန်းတဲ့အချိန်ကနေစပြီးတော့ပေါ့နော်ခုနကတော့ဝင်ကြီးပြောခဲ့တယ်လို့ပဲဒီစေးပြတ်မှတ်မဟုတ်တဲ့ပြည်သူလူထုတွေနဲ့သက်ဆိုင်တဲ့နေရာတွေစေးရုံတွေဆိုလဲဘုံကျဲရပဲဒီစာတင်ကျောင်းတွေဆိုလဲဘုံကျဲရပဲစစ်ပေးရှောင်းတွေကိုဆိုလို့ရှိရင်လဲစစ်ပေးရှောင်းစခန်းတွေကိုလဲဘုံကျဲရပဲပေါ့နော်ဒီလိုမျိုးဒါနဲ့ပတ်သက်ပြီးတော့လဲဒါပြည်သူလူထုထောင်ပေါင်းများစွာကိုတက်ဖြတ်ပြီးတော့ဆေးရဇဝေမှုတွေကိုဆေးရဇဝေမှုပေါင်းများစွာကိုကျူးလွန်ထားတယ်ဆိုပြီးတော့လဲဒါ NUG လူ့အခွင့်အရေးဝန်ကြီးဌာနကလည်းကျွန်တော်ဒါအချက်လက်တွေနဲ့ပေါ့နော်ထုတ်ပြန်ထားတာကိုလည်းတွေ့ရပါတယ်ဆိုတော့ဒီလိုမျိုးဆေးရဇဝေမှုတွေနဲ့ပတ်သက်ပြီးတော့ဒါနိုင်ငံတကာကပေါ့နော်အရေးယူနိုင်ဖို့အတွက်ကဘာကြောင့်မို့လို့ထိရောက်မှုမရှိတာလဲဆိုတာကိုလည်းသိချင်ပါတယ်ရှင်ဝင်ကြီးဟာအဓိကတော့နိုင်ငံတကာရန်တရားတွေရဲ့အလုတ်လုံပုံကအချိန်ကြာတတ်တယ်ပေါ့နော်အချိန်ကြာတတ်တယ်ကျွန်တော်တို့တကယ်ကကြာတော့ D1 ကတည်းကတရားမျှတမှုပြန်လဲရရှိဖို့ဆိုတဲ့ဟာကိုအခြေခံပြီးတော့ပေါ့နော်ဥပမာကျွန်တော်တို့တိုင်းပြည်ကကြာတော့ဗျာဥပမာ Rome Statute လိုမျိုးမှာလက်မှတ်ရေးထိုးထားခြင်းမရှိဘူးမရှိတဲ့အတွက်ကြောင့်မို့လို့ICC ကို direct တန်းသွားလို့မရဘူးဒါတော့မှကျွန်တော်တို့ခုန ICC ကိုကျွန်တော်တို့letter of intent လို့ခေါ်မလားပူးပေါင်းဆောင်ရွက်လို့တဲ့သဘောထားကျွန်တော်တို့ပေးပို့ပြီးတော့
ဒီ NUG စဖွဲ့ကြတဲ့က NUG မဖွဲ့ခင် CRPH တကယ်ကကျမတို့ထိတွေ့ဆောင်ရွက်ခဲ့တာတွေရှိတယ်လက်တလောဒီရိုဟင်ဂျာနဲ့ရခိုင်ရေးပေါ်မှာအခြေခံပြီးတော့ရှိနေတဲ့အမှုပေါ့နော် ICJ အမှုကိစ္စအပေါ်မှာဆိုလို့ရှိရင်လည်းပဲကျမတို့ဒီဟာကဒီဟိုပါပေါ့အမှုရဲ့သွားနေတဲ့ဟာတော့သွားနေတာပေါ့နော်ဒါပေမဲ့တကယ်မူလတရားခံကဘာလို့လဲဆိုတာကစစ်အုပ်စုအာဏာသိမ်းတဲ့အခါမှာပို့ပြီးတော့ရှင်းလင်းသွားတယ်ဆိုတော့ဒီအတွက်လည်းကျမတို့ကဒါပူပေါင်းဆောင်ရွက်နေတာရှိတယ်ပေါ့နော်အဲ့တော့ပူပေါင်းဆောင်ရွက်တယ်ဆိုတဲ့နေရာမှာနိုင်ငံတကာတရားရုံးတွေဘာတွေကသွားတာဖြစ်တဲ့အတွက်ကျမတို့ evidence လိုတာပေါ့ evidence base ပေါ့နော်ဒါကြောင့်မို့လို့ဒီလို evidence တွေကိုကျမတို့စုစည်းတဲ့ဟာကအမှန်တန်ရေးကြည့်ပါတယ်အဲ့တော့ဒီလူ့ခွင့်ရေးဝန်ကြီးဌာနကဒါတွေကိုမှတ်တမ်းတင်တယ်အဲ့တော့ဒီအတွက်တင်မဟုတ်ပါဘူးဒီတရားနိုင်ငံတကာတရားစီရင်ရေးရန်တရားတွေကနေပြီးတော့ဆောင်ရွက်ဖို့လို့လည်းမဟုတ်ဘူးကျမတို့တိုင်းပြည်မှာဒါတကယ်ဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တွေပဲတိုင်းပြည်ရဲ့သမိုင်းအတွက်လည်းအရေးကြီးတယ်ဒီလိုပြဿနာတွေဒီလိုလူမဆန်တဲ့ကိစ္စတွေကျမတို့တိုင်းပြည်မှာဖြစ်ခဲ့ပါတယ်ဆိုတာကျွန်တော်မှတ်တမ်းတင်ထားဖို့လိုတယ်အဲ့ဒါကိုအတိမတ်ပြုမှတ်တမ်းတင်ထားမှနောက်မဖြစ်အောင်ဘယ်လိုလုပ်မလဲဆိုတဲ့အစီကိုကျွန်တော်တို့သွားနိုင်မှာဖြစ်တယ်ပေါ့နော်နှစ်ခုပေါ့နော်နှစ်ခုဒီစစ်အုပ်စုကိုတရားမျှအရေးယူပြီးတော့ဟလာကျွန်တော်တို့တရားမျှတမှုပြန်လဲဖော်ဆောင်ဖို့တွေမဟုတ်ဘူးတမိုင်းကိုအမှန်တိုင်းရှိဖို့နောက်လာမဲ့မျိုးဆက်တွေကျွန်တော်တို့တိုင်းပြည်မှာဒီလိုအမှားမျိုးထပ်ပြီးတော့မကျူးလွန်ဖို့ဆိုတာကဒီ documentation တွေကအမှန်တမ်းအရေးကြီးပါတယ်ဆိုတော့ဒါကတစ်ပိုင်းပေါ့နော်ခုနကညီမမေးတဲ့မေးခွန်းလမ်းမလွဲသွားအောင်လို့ကျွန်မပြန်ကောက်ရရင်တော့ဘာကြောင့်ကြာနေလဲဆိုလို့ရှိရင်ဒီအဖွဲ့အစည်းတွေဒီ institution တွေရဲ့သဘောတဘာဝအရာကြာကိုကြာတတ်ပါတယ်ကြာကိုကြာတတ်တယ်ကြာကြလို့လည်းပဲတရားမျှတမှုကစကားတောင်ရှိတယ်လीနော်ကြာတော့ကြာတတ်တယ်ဒါပေမဲ့တစ်ချိန်မှာတော့ရောက်ရှိလာတာပဲဆိုတဲ့ဟာမျိုးပေါ့အဲ့တော့အဲ့ဒီလိုမျိုးနိုင်ငံတကာ mechanism တွေနဲ့သွားတဲ့အခါမှာတော့ကျမတို့ရင်ဆိုင်နေရတဲ့အနေအထားတွေကျမတို့ဖြစ်စေခြင်းနေတဲ့စိတ်ဇောဆန္ဒတွေအတိုင်းတော့မဖြစ်ဘူးပေါ့နော်ဒါပေမဲ့ဖြစ်လို့ကျမတို့လက်လျှော့လိုက်လို့တော့မရပါဘူးခုနပြောသလိုပဲအမှန်တရားကကြာတတ်တယ်ဒါပေမဲ့တစ်ချိန်မှာရောက်လာတာပဲဖြစ်ပါတယ်ရောက်လာလို့ရှိရင်လည်းကျမတို့ခိုင်မာနဲ့တကယ်ဒီတိုင်းပြည်တွေက institution တွေပြုပြင်ပြောင်းလဲဖို့ကိုကြီးကျယ်ဆုံးအကြောင်းတောက်ပံဖြစ်မယ်အဲ့ဒီလိုပြောင်းလဲနိုင်မှသာလျှင်ကျမတို့ကတရားမျှတမှုကိုပြန်လည်ပေါ်ဆောင်နိုင်မှလည်းဖြစ်ပါတယ်ပေါ့နော်ဆိုတော့ကျမတို့ဒါလက်ကြာတယ်ကျမတို့လည်းအားမရဘူးသို့တော့လက်လွတ်လိုက်လို့မရတဲ့ကိစ္စလည်းဖြစ်တယ်ကျမတို့ဒါတစ်ဆိုင်မဇွဲရှိနဲ့ဆက်လက်ပြီးတော့ဆောင်ရွက်နေရအောင်ပါပဲဖြစ်ပါတယ်ဟုတ်ကဲ့ပါဝင်ကြီးနောက်ပြီးတော့ကျတော့ကျွန်တော်တို့ဒီတော်လိုင်းကာလကလည်းအချိန်တစ်ခုရောက်လာပြီပေါ့နော်ဆိုတော့ပြည်သူတွေကြားထဲမှာဘယ်လိုလေးဖြစ်နေလဲဆိုတော့ဒီတော်လိုင်းရေးရပေါ့နော်ကြာရှုံးတော့မှာလားပေါ့ဒါမှမဟုတ်လို့ရှင်လည်းတော်လိုင်းရမအောင်မြင်တော့ဘူးလားပေါ့နော်အဲ့လိုမျိုးစိုးရိမ်နေကြတဲ့ပြည်သူတွေကလည်းရှိနေရပေါ့နော်ဝင်ကြီးဆိုတော့ဒါကြောင့်မို့လို့ဝင်ကြီးအနေနဲ့ဒီနိုင်ငံတကာကပေါ့နော်ဒီမြန်မာတော်လိုင်းရေးပေါ်ကိုထားတဲ့သဘောထားရယ်ပြီးတော့လက်ရှိမြေပြင်မှာပေါ့နော် SCEF ရဲ့လှုပ်ရှားနေမှုအခြေအနေပေါင်းဆက်ပြီးတော့ဒါတော်လိုင်းရေးရဲ့ရည်ချိန်ပေါ့နော်အဲ့ဒါကိုလည်းသုံးသပ်ပေးစီချင်ပါတယ်ရှင်ဟုတ်ကဲ့ဒီမေးခွန်းကတော့ကျွန်မခုနလေးနိုင်ငံတကာသွားတယ် diaspora တွေနဲ့တွေ့ရင်လည်းပဲဒီမေးခွန်းတွေခဏကြုံရတယ်ပေါ့နော်နိုင်ငံတကာတန်တမန်အတိုင်းပိုင်းမှာလည်းပဲတွေ့ဆုံတိုင်းသူတို့ကလည်းစောင့်ကြည့်သုံးသပ်နေကြတာတွေရှိတာပေါ့လေနော်ဆိုတော့တခုပြောနိုင်တာတော့ရှိတယ်စစ်အုပ်စုကကျမတို့ဒီຫນွေဦးတော်လှန်ရေးနဲ့လူထုလှုပ်ရှားမှုကိုသူတို့မနိုင်တော့ပါဘူးသူတို့မနိုင်တော့တာတော့သိကြတယ်မနိုင်တော့ဘူးအခုရက်100စီမံကိန်းဆိုပြီးလုပ်တယ်သူတို့သုံးထားတဲ့စစ်ရေးဘတ်ဂျက်တွေကိုကြည့်လိုက်ပါကျမတို့ PDF တွေတော်လိုင်းရေးဘက်မှာသုံးနေတဲ့ဘတ်ဂျက်တွေနဲ့ဆိုတကယ်မိုးနဲ့မြေလို့ကွာခြားပါတယ်နောက်ပြီးတော့သူတို့ဒီ state assets တွေလို့ပြောရမယ်ပေါ့နော်နေပြည်တော်လို့တကယ်ကိုနိုင်ငံတော်ရဲ့အရင်းအမြစ်တွေကိုသုံးပြီးတော့တကယ်ကိုနိုင်ငံတော်ရဲ့မူလအချုပ်အခြာအာဏာပိုင်ဖြစ်တဲ့လူထုကိုပြန်တတ်နေတာပြန်တိုက်ခိုက်နေတဲ့ဟာပေါ့နော်အဲ့တော့ပြောရရင်အခြေခံသဘောတရားအရရောလက်တွေ့အရရောလူထုနဲ့ရန်ဖြစ်နေတဲ့စစ်တပ်ကဘယ်တော့မှမနိုင်ပါဘူးအခု तू ဖြစ်နေတာက NLD နဲ့ဖြစ်နေတာမဟုတ်ဘူး तू ဖြစ်နေတာက EAO တစ်ဖွဲ့နှစ်ဖွဲ့နဲ့ဖြစ်နေတာမဟုတ်ဘူးပြည်သူလူထုနဲ့ဖြစ်နေတာဖြစ်တယ်ပေါ့နော်ဆိုတော့ဒါကိုကြည့်လိုက်လို့ရှိရင်အဲ့တော့ပြည်သူလူထုကလည်းငြိမ်ခံနေတဲ့ပြည်သူလူထုမဟုတ်တော့ဘူး21ရာစုပြည်သူလူထုကလာတကွဲတပြားလည်းမဟုတ်တော့ຫນွေဦးတော်လှန်ရေးရဲ့စူးစီးညီညွတ်မှုเนาะကျမတို့ဘယ်လိုတာထွက်ခဲ့ကြလဲဆိုတဲ့ဟာကိုပြန်ကြည့်ရင်ဒီအုံနဲ့ကျင်းတဲ့ပေါ့နော်ဒီစစ်အာဏာသိမ်းမှုကိုစန့်ကျင်ခဲ့ကြတဲ့အထုကြီးကနဲတာမဟုတ်ဘူးပေါ့နော်အဲ့တော့ဒါကအခုချိန်ထိကျမတို့ຫນွေဦးတော်လှန်ရေးကဘယ်နှရောက်နေပြီလဲဆိုရော့တဲ့နေရာတွေမှာရော့ပေမဲ့ဒီအရှိန်အဟုန်ဒီဟာအရင်အမြစ်တွေကပျောက်ကွယ်သွားဖို့ဆိုတာမလွယ်ပါဘူးဘာဖြစ်လို့လဲဆိုတော့လူထုဖြစ်နေလို့ပြည်သူလူထုကနော်
ပြည်သူလူထုကဒုက္ခရောက်နေသေးဒီတိုင်းပြည်ကလည်းဒုက္ခရောက်နေမှာပဲပေါ့နော်ဆိုတော့ခါကျတော့အခုစစ်တပ်ရန်ဖြစ်နေတာကပြည်သူလူထုနဲ့ဖြစ်တယ်ကျွန်တော်တို့ NUG လို့သာပြောပေမဲ့ NUG ကပြည်သူလူထုထောက်ခံမှုမရှိရင် NUG လည်းမရှိဘူးဆိုလိုတာက SCEF လည်းမရှိဘူးဘယ်တော်လှန်ရေးမှရှိမှာမဟုတ်ဘူးဒါကြောင့်တော်လှန်ရေးထဲမှာသူတို့ကလူထုနဲ့ဒီတော်လှန်ရေးအဖွဲ့အစည်းတွေနဲ့ကြားထဲမှာထိုးခွဲဖို့ကြိုးစားနေတာပဲဒါကိုတော့ကျမတို့တတိကြီးကြီးထားဖို့လို့လိုတယ်ကျမတို့ကဘယ်အချိန်မှရှုံးမလဲဆိုရင်အဲ့ဒီသူတို့ထိုးခွဲနေတာတွေကိုအလုပ်ဖြစ်သွားရင်ကျမတို့ရှုံးလိမ့်မယ်ဒါကြောင့်မို့လို့ကျမတို့စူးစီးညီညွတ်မှုကအမတန်ရေးကြည့်တယ်ကျမတို့တော်လှန်ရေးအင်အားစုတွေကြားထဲမှာပေါ့နော်အဲ့တော့တေချာတာတခုကျမပြောချင်တယ်အခုစေအုပ်စုနိုင်နေသလားလို့မင်းသူမနိုင်နေပါဘူးမနိုင်လို့အသေးအတန်လုံနေကြတာဖြစ်တယ်9နှစ်နော်6နှစ်တည်းရောက်လာပြီပေါ့နော်အခုချိန်ကြီး तू မနိုင်ဘူးစစ်ရေးရလဲ तू မနိုင်ဘူးပြန်ကြည့်လိုက်ပြီးခဲ့တဲ့9နှစ်တုန်းကသူ့ရဲ့ဒီပေါ့နော်စစ်ရေးစိုးမိုးထိန်းချုပ်နယ်မြေတွေနဲ့အခု9နှစ်6နှစ် तू ဘယ်လောက်စိုးမိုးထိန်းချုပ်အုပ်ချုပ်နိုင်လဲကိုကြည့်မယ်ဆိုလို့ရှိရင်ဒါစစ်ဘသူရှုံးနေလဲဆိုတာအမှန်တန်ပေါ်လွင်တယ်ဒါပေမဲ့ကျွန်တော်တို့ပွဲပြီးပြီလားဆိုတော့ပွဲကမပြီးသေးဘူးဘာဖြစ်လို့လဲဆိုတဲ့ခါကျတော့တကယ် power center ဖြစ်တယ်ပေါ့နော်နေပြည်တော်နဲ့ဒီဟာကိုကျွန်တော်တို့ရွှေ့အောင်လုပ်ရလဲအောင်မယ်ပေါ့နော်ဒီ power center အပြောင်းအလဲကိုရောက်အောင်လို့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီထက်မကတဲ့စစ်ရေး PR တွေစူးစီးမှုတွေနိုင်ငံရေးအရစူးစီးညီညွတ်မှုတွေစစ်ရေးနိုင်ငံရေးတန်တမာရေးစီးပွားရေးပေါ့နော်တကယ်ကိုဗတ်ပေါင်းစုံကနေပြီးတော့ကျွန်တော်တို့ဟန်ချက်ညီညီနဲ့စုစုစည်းစည်းညီညီညွတ်ညွတ်နဲ့ဆက်ပြီးတော့စူးစမ်းဖို့လို့တော့လိုနေသေးတယ်လို့မြင်တယ်အဲ့တော့ကျွန်တော်တို့ဘက်မှာတော့အားလျော့သွားတာလားတော်လိုင်းရေးကမအောင်တော့ဘူးလားဆိုတော့မိကုန်းတွေဖြစ်လာတယ်အဲ့ဒါဘာလဲဆိုတော့ခုနလိုမဟာဗျူဟာတွေကိုကျမတို့မပေါင်းစည်းနိုင်လို့ပဲအဲ့တော့အဲ့ဒါတွေကိုတတိရှိရှိနဲ့ကျမတို့တော်လိုင်းကြာလာတော့ရောလူတွေကပန်းကြပါတယ်ပေါ့နော်ငွေရလဲပန်းတယ်လူရောစိတ်ရောပန်းကြပါတယ်မြေပြင်မှာရှိတဲ့သူတွေဆိုရင်တော့စိုးပွဲရမရှိဘူးပေါ့နော်ဥပမာထားပါတော့ခုချိန်ကြီးရွာဘုံရွာချောင်းတွေကိုယ့်အိမ်ကိုယ့်အရာမှာမနေဘဲနဲ့စစ်ကြောင်းထိုးလာလိုက်ပြေးလိုက်တနေ့တနေ့ကျမတို့ဓာတွေကိုမြင်နေတွေ့နေရတာကတကယ်မှစိတ်ချမ်းသာစရာရှိတဲ့နေမရှိပါဘူးဒီအတွက်ကျမတို့ရဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေဒါတကယ်မြေပြင်မှာဒီဟောက်ဒုတ်ဒုတ်ထိရင်ဆိုင်နေကြတဲ့ပြည်သူလူထုဆိုရင်တော့စိုးပွဲရမရှိဘူးဒါပေမဲ့ဒီပြည်သူလူထုဟာတော့အဲ့လောက်ရင်ဆိုင်နေရသည့်တိုင်အောင်ပင်မနဲ့မှန်တယ်တခါအားလျော့တယ်ဒါပေမဲ့အရှုံးမပေးပါဘူးအရှုံးမပေးဘူးအဲ့တော့ကျွန်တော်တို့ပြည်သူလူထုမျက်နှာကိုကြည့်ဖို့လိုတယ်ဒီလောက်အနှစ်နာခံဒီလောက်အကြမ်းဖက်ခံနေရတဲ့ပြည်သူလူထုတောင်မှအရှုံးမပေးဘူးဆိုရင်ကျမတို့တွေကြီးကွယ်မြက်ကွယ်ကနေပြီးတော့အကူအညီပေးနေကြတဲ့တော်လိုင်းလုံးနေကြတဲ့သူတွေနေနဲ့ပို့ပြီးတော့စီးလုံးညီညွတ်တဲ့နဲ့ဒီပြည်သူလူထုရဲ့မျက်နှာကိုလည်းကျမတို့ကြည်တင်တယ်ပေါ့နော်ကြည်တင်တယ်အဲ့တော့ဒီလိုစူးစီးမှုနဲ့ခုနပြောတဲ့မဟာဗျူဟာရပေါင်းစပ်မှုတွေစစ်အုပ်စုကစ조사လာနေတဲ့ကျမတို့ကြားထဲမှာသူကမညင်ညွတ်အောင်လုပ်မှာပဲတစ်ချောင်းချင်းချိုးမှာတစ်ချောင်းချင်းချိုးမှာအဲ့တော့အဲ့ဒီမချိုးနိုင်အောင်လို့ကျမတို့ကစူးစီးဖို့စ조사ကြဖို့လို့လိုတယ်ခုနပြောတဲ့တော်လိုင်းရေးပန်းနိုင်ကဘာလဲဆိုတော့ကျမတို့ရှင်းရှင်းလင်းလင်းရှိပြီးသားဖြစ်တယ်2008အောက်ကိုပြန်မသွားတော့ဘူး NCA ဒီအလုံးမဖြစ်ဘူးနောက်ပြန်မလှည့်တော့ဘူးကျမတို့အဲ့ဒါအင်မတန်သေးကြတယ်ဆိုတော့အဲ့ဒီနောက်ပြန်လှည့်တဲ့အရာတွေမှန်သမျှစီကိုသူတို့အာနာတီမြဲဖို့လို့အတွက်ဒီနောက်ပြန်လှည့်ဖို့လို့စ조사အထုတ်မှုမှန်သမျှကိုကျမတို့တတိကြီးကြီးနဲ့စောင့်ကြည့်ဖို့လိုပြီးတော့အဲ့တော့နောက်ပြန်မလှည့်ဘူးဆိုရင်ကျမတို့ကရှေ့သွားကြဖို့လိုတယ်ဒါဆိုဘလို့ရှေ့သွားမှာလဲကျမတို့မှာနိုင်ငံရေးသဘောတူညီချက်တွေရှိတယ်ဒီတိုင်းပြည်ကိုဘလို့တိစောက်ကြမလဲဆိုတဲ့လမ်းပြမြေပုံတွေကျမတို့မှာရှိတယ်ဟိုတကယ်တော့တော်လိုင်းရေးအစကတည်းကရှိပါတယ်တော့ဒီ Federal Democracy Charter ကအစပြုလို့ကျမတို့ဘုံသဘောတူညီချက်တွေအကြေညာချက်တွေထုတ်ပြန်ခဲ့တာတွေရှိတယ်အခု SCEF မှာလည်းဒါတွေကိုကျမတို့ဆွေးနွေးနေကြပြီဆိုတဲ့ခါကျတော့ဒါတွေကိုဘယ်လို implement လုပ်မလဲကိုယ့်ဘက်ကပေါ့နော်စစ်ကောင်စီကိုတောင်းမနေတော့ဘူးကျမတို့ကကိုယ်တိုင်တိစောက်ယူတဲ့အဆင့်အနေထားရောက်နေပြီတော်လန်ရေးကပေါ့နော်ကျမတို့လိုချင်တဲ့ပန်းတိုင်းကျမတို့တိစောက်ချင်တဲ့ပြည်ထောင်စုကိုကိုယ်တိုင်တိစောက်ပြီးတော့သွားကြမယ်တစ်ဖက်မှာလည်းပဲအဲ့လိုတိစောက်နေရင်းနဲ့မှပဲတိုက်ပွဲဝင်နေကြရအောင်ပါပဲဖြစ်တယ်ပေါ့နော်အဲ့တော့တီဆောင်ရင်းနဲ့တိုင်ရင်းနဲ့သွားနေကြတဲ့အနေအထားမျိုးမှာကျမတို့တွေစူးစီးညီညွတ်မှုကသာလျှင်အဓိကကြတယ်လို့မြင်တယ်အဲ့တော့ကျမအားပေးချင်တာမဟုတ်ဘူးတကားတေချာလေးဖြစ်ရမှန်တိုင်းကျမတို့အားနေချက်အားသာချက်ကိုသုံးသပ်ပြီးတော့ပြောချင်တာဖြစ်တယ်ပေါ့နော်အဲ့တော့စစ်အုပ်စုကနိုင်နေတာမဟုတ်ပါဘူးသူတို့ရှုံးနေသေးပါပဲသို့တော့ကျမပြဿနာကျမတို့လည်းမနိုင်သေးဘူးပေါ့နော်ကျမတို့ပြည်သူတို့ဒီတော်လှန်ရေးကလည်းမနိုင်သေးဘူးအဲ့တော့မနိုင်အောင်လဲခုနပြောတဲ့ကျမတို့မှလည်းအားနည်းချက်တွေရှိတယ်အဲ့တော့ကိုအားနည်းချက်ကိုလည်းကျမတို့ပြင်ရမယ်မြင်ရမယ်ပေါ့နော်ဒါအရေးကြီးတယ်မြင်တယ်ဒါကြောင့်ပြည်သူလူထုအနေနဲ့ကျမတို့ကိုဝေဖန်ပါအပြုသဘောဆောင်ပြီးတော့ဝေဖန်အကြံပြုတာတို့ကျမတို့ကြိုဆိုတယ်တစ်ဖက်မှာလည်းပဲစစ်အုပ်စုကကျမတို့ကိုထိုးခွဲနေတယ်နော်စူးစီးမှုပြောက်အောင်လုပ်နေတယ်ဆိုတာကိုလည်းအကြီးကြီးကျမတို့သတိထားဖို့လိုပါတယ်သူတို့ဒီကိစ္စကိုပို့လုပ်လာတယ်ပေါ့နော်ဆိုတော့ဘာလို့ဆိုတော့သူတို့ရှုံးနေတာကိုရှုံးနေတော့ကျမတို့စူးစီးနေတဲ့၍ဒီ momentum ကြီးရှိနေသေးပြီသူတို့မနိုင်ဘူးဆိုတာသိတဲ့အတွက်သူတို့ကလည်းနိုင်ကျင်တယ်အဲ့တော့ကျမတို့ရှုံးအောင်လုပ်မှာပဲဒါသဘာဝကြတယ်ပေါ့နော်ဆိုတော့အဲ့တော့ကျမတို့အင်အားကြီးအောင်ကျမတို့တော်လှန်ရေးဘက်ကအနိုင်ရအောင်လုပ်မယ်အဲ့ဒီအနိုင်ဒီခုနပြောတဲ့ကျမတို့ကိုဖိနှိပ်ရက်ဆက်နေတဲ့ဒီစစ်တပ်တော့ပေါ့နော်
ဒီစစ်တပ်ပြုပြင်ပြောင်းလဲရေးအတွက်ပါအကျိုးရှိမဲ့အနိုင်မျိုးကျမတို့ဖြစ်ရလိမ့်မယ်ပေါ့နော်အဲ့တော့ဒီစစ်တပ်ဒီလုံခြုံရေးကဏ္ဍဒီလုံးဝကျမတို့ပြုပြင်ပြောင်းလဲရတော့မှာဖြစ်တယ်လုံးဝစစ်တပ်မဟုတ်တော့ဘူးဆိုတဲ့အနေအထားကြီး institution တစ်ခုလုံးပြတ်သွားပြီ institution ရဲ့အတွေးခေါ်အယူအဆတွေကျင့်ဝတ်တွေပြတ်မှတော့အကုန်ပြတ်တာပဲပေါ့နော်ဆိုတော့ဒါကြီးကိုကျမတို့အသစ်ပြန်ဆောက်လို့တဲ့သူတွေစစ်အုပ်စုထဲမှာရှိတယ်ဆိုလို့ရှိရင်လည်းပဲ accommodate လုပ်နိုင်ဖို့လို့ကကျမတို့မှာခိုင်မာတဲ့နိုင်ငံရေးလက်ပြမြေပုံတွေပြည်ထောင်စုကိုဘယ်လိုတည်ဆောက်မလဲဆိုတဲ့ဟာတွေကိုကျမတို့ခိုင်ခိုင်မာမာချမှတ်ထားဖို့လိုတယ်အဲ့ဒီအတွက်ကိုလည်းပဲကျမတို့မှာသဘောတူညီချက်တွေရှိထားပြီးသားဖြစ်တယ်ကျမတို့လည်းလက်တွေ့အကောင့်တွေပေါ်နိုင်ဖို့ကဒါလည်းအရေးကြီးတယ်ပေါ့နော်အဲ့တော့အဲ့ဒါတွေကိုလက်တွေ့အကောင့်တွေပေါ်နိုင်ဖို့ဆိုလို့ရှိရင်တော့ကျမတို့တွေကြားမှာလူထုထောက်ခံမှုလိုတယ်လူထုကတော်လှန်ရေးကိုအားပေးထောက်ခံနေတဲ့သူတွေကြားထဲမှာကျမတို့တသားတည်းဖြစ်နေဖို့အရေးကြီးတယ်လို့ပဲကျမမြင်ပါတယ်ကျမတို့တသားတည်းရှိနေမယ်မဟာဗျူဟာအရာလည်းပေါင်းဆက်နိုင်မယ်ဆိုလို့ရှိရင်တော့ကျမတို့ရဲ့အောင်ပွဲကမှုတ်ချမသူရောက်လာမယ်လို့ကျမယုံကြည်ပါတယ်ဟုတ်ကဲ့ပါဝေကြီးနောက်တစ်ခုကကြတော့ကျမတို့ဒီမြေပြင်တော်လိုင်းရဲဘော်တွေကြားမှာပေါ့နော်ဒါပဋိပက္ခတွေကခဏခဏဖြစ်တာအောင်လဲတွေ့လာရတယ်ပေါ့နော်ဆိုတော့အခုလိုမျိုးပဋိပက္ခတွေမဖြစ်ပွားဖို့နဲ့နောက်တစ်ခုကတော့တော်လိုင်းအင်အားစုအချင်းချင်းပေါ့နော်စူးစီးညီညွတ်ရေးနဲ့ပတ်သက်ပြီးတော့ဒါ SCEF အနေနဲ့ဆောင်ရွက်ချက်လေးတွေကိုလည်းပြောပြလို့ရတဲ့လောက်လေးပြောပြပေးစေချင်ပါတယ်ရှင်ဟုတ်ကဲ့အဲဒါလည်းအမတန်ပေါ့နော်ဟိုစိတ်မကောင်းစရာကိစ္စတွေဖြစ်တယ်နောက်တစ်ခုကကြတော့လက်နက်ကင်တော်လှန်ရေးမှာပေါ့နောက်ပြီးတော့တော်လှန်ရေးကြာလာတဲ့အခါမှာရောဖြစ်လေဖြစ်တာရှိတဲ့သဘာဝလည်းဖြစ်တယ်ပေါ့နော်အဲအဲ့တော့အဲ့ဒီမှာကျမတို့က institution တွေကလည်းမခိုင်သေးဘူးကျမတို့စခဲ့တယ်ဆိုတဲ့အခါမှာခုနပြောသလိုပေါ့နော်စစ်တပ်ကြီးတစ်ခုလုံးကိုယ့်လက်ထဲကိုအော်တိုရောက်လာတာမဟုတ်ဘဲနဲ့တကယ်ကိုလူထုခုခံတွန်းလှန်စစ်ဆင်နွှဲနေကြရင်းနဲ့မှဒါတွေကိုလိုက်ပြီးတော့ကျမတို့စူးစီးပြီးတော့ပေါ့နော်ဒီတက်အသွင်ဖြစ်အောင်စစ်တိုက်တယ်ဆိုတာလဲလက်နက်တွေကင်ထားတယ်ဆိုတာလဲတာမန်အရက်သားတွေကိုအုပ်ချုပ်ရတာတော့ပေါ့နော်လွယ်တာမဟုတ်ဘူးလေနော်ဒီလက်နက်ကင်ထားတဲ့သူတွေကိုကျမတို့ကဒီပေါ့နော် chain of command တို့ code of conduct တို့လိုက်နာအောင်လို့လုပ်ရတယ်ဆိုတဲ့ကိစ္စကတော်တော်မလွယ်တဲ့ကိစ္စပဲဖြစ်ပါတယ်ပေါ့နော်ဆိုတဲ့ခါကျတော့ဒီဟာတွေရှိတာကတော့ရှိသွားပြီပေါ့နော်ဒါပေမဲ့မရှိအောင်ဘယ်လို short ချမလဲပေါ့နော်နှစ်ပိုင်းလို့ကျွန်မတော့မြင်ပါတယ်တစ်ပိုင်းကတော့ဥပမာသက်ဆိုင်ရာဒီ SCEF ထဲမှာပါတဲ့သက်ဆိုင်ရာ ERO တွေထဲမှာလည်းပဲဒါသူတို့တက်မတော်တွေရှိကြတာပဲလေနော်တက်မတော်တွေရှိကြတယ်ကျွန်တော်တို့ NUG မှာလည်း PDF တက်မတော်ရှိတယ်ဆိုတော့ဒီတက်မတော်တွေရဲ့ဒီခုနပြောတဲ့chain of command တွေထက်အောက်ဒီအမိန့်အာဏာစီးဆင်းမှုတွေနောက်ပြီးတဲ့ခါကျတော့ကျင့်ဝတ်လိုက်နာမှုပိုင်းတွေကိုသက်ဆိုင်ရာဒီသူတို့ရဲ့တာဝန်ရှိတဲ့သူတွေကတော့ဆောင်ရွက်ကြတာပေါ့နော်ဆောင်ရွက်ခဲ့ရတာဖြစ်တယ်ဆောင်ရွက်နေကြတာလည်းရှိတယ်အဲ့တော့ဒီစစ်ဘယ်လိုပြောမလဲစစ်ဥပဒေတွေနောက်ပြီးတော့စစ်စည်းမျဉ်းစည်းကမ်းတွေကိုမလိုက်နာဘူးဆိုလို့ရှိရင်တော့အရေးယူဆောင်ရွက်ကြရတဲ့အလုပ်တွေရှိပါလိမ့်မယ်ဒါ internally လုပ်ရမယ့်ဟာပေါ့နော်တစ်ဖက်မှာကြတော့ externally ပေါ့နော်ဒီခုနပြောတဲ့မတူတဲ့လက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေကြားမှာကျမတို့ဘယ်လိုမျိုးပြိပခတွေပုတ်တိုင်းမှုတွေမရှိအောင်ညှော်နှဲအောင်လုပ်မလဲဆိုတာကတော့ခုနလိုပေါ့နော် SCF လို့ပေါင်းဆက်ညှိနှိုင်းစုစည်းထားတဲ့စုစည်းမှုတွေကထောက်ပံ့ဖြစ်တယ်လို့တော့ကျွန်မမြင်တယ်ဥပမာထားပါတော့ KNU နဲ့ဆိုကျွန်မတို့ဒါမျိုးတွေအများကြီးမကြားဘူးလေအခုဖြစ်နေတာကိုဒီပြောရလို့ရှိရင်အညာဒေတာမှာပို့ဖြစ်နေတယ်လို့တော့ပြောလို့ရတယ်ပေါ့နော်တခြားinstitution ရှိပြီးသားကောင်းဆောင်မှုတွေရှိပြီးသားအဖွဲ့အစည်းတွေကြားထဲမှာဖြစ်တဲ့ပုတ်တိုင်မှုဆိုလို့ရှိရင်ဖြစ်တော့ဖြစ်တယ်ဒါပေမဲ့ဖြည့်ရှင်းမဲ့ရန်တရားမျိုးရှိနေတာမျိုးကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒီ SCEF စုဖွဲ့လိုက်ခြင်းအပြင်ခုန SCEF ထဲမှာပါဝင်နေကြတဲ့အဖွဲ့အစည်းတွေနဲ့ဒီအဖွဲ့အစည်းတွေမှာရှိတဲ့ဒီပေါ့နော်အင်အားစုတွေဒီတက်မတော်တွေပဲဆိုပါဆိုပေါ့နော်ဒီဟာတွေကပုတ်တိုက်မှုတွေမရှိသလောက်နည်းသွားတာပေါ့ရှိခဲ့လို့ရှိရင်လည်းဒါမဟာမိတ်အသွင်နဲ့ကျမတို့ကဖြည့်ရှင်းကြတာဖြစ်တဲ့အတွက်ကြောင့်မို့လို့ mitigate လုပ်နိုင်တယ်ဖြစ်တဲ့ပြဿနာတွေကို short ချနိုင်တယ်ပေါ့နော် short ချနိုင်တယ်တစ်ဖက်မှာကြာပြန်တော့လည်းပဲခုနကဒီ PDF တက်မတော်ကကြာတော့အနုနယ်ဆုံးတက်မတော်လို့ပြောလို့ရတယ်အခုကျမတို့စုဖွဲ့မှုတွေထဲမှာကြည့်လိုက်ပေါ့နော်အနုနယ်ဆုံးတက်မတော်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီပြဿနာတွေကခုနနောက်ပြီးတော့အနုနယ်ဆုံးလည်းဖြစ်တယ်အပြန့်လဲကျယ်တယ်ပေါ့နော်အရေအတွက်လည်းပိုများတာပေါ့အဲ့ခါကျတော့ဖြစ်နိုင်ကြီးခုနလိုမျိုးပုတ်တိုက်မှုတွေပြဿနာဖြစ်နိုင်ကြီးကပိုများတယ်ပေါ့နော်ပိုများတယ်ဆိုတော့အဲ့ဒါတွေကိုကျမတို့ short ချဖို့လို့တော့ကျွန်တော်တို့ဒီကာကွယ်ရေးဝန်ကြီးဌာနအနေနဲ့ level ပေါ့နော်ကိုယ် internally လုပ်ရမယ့်အလုပ်တွေကိုတော့သူတို့စူးစမ်းပြီးတော့အချိန်မြင့်ပြီးတော့ဆောင်ရွက်နေတာတွေရှိပါတယ်ပေါ့နော်တစ်ဖက်မှာကြတော့ဘာတွေ့ရလဲဆိုတော့အစွန်းထွက်ပြဿနာတွေပေါ့နော်လက်နက်ကင်တော်လှန်ရေးရဲ့အစွန်းထွက်ပြဿနာလို့ပဲဆိုပါစို့
အဲ့ဒီဟာတွေရှိတယ်အဲ့ဒါကခုနပြောသလိုကျမတို့ရဲ့နိုင်ငံရေးရည်မှန်းချက်နိုင်ငံရေးပန်းတိုင်တွေနဲ့ချိတ်တွဲထားခြင်းမရှိဘူးဆိုလို့ရှိရင်ဒီပြဿနာတွေကကြီးတဲ့မှုကမငယ်ပဲနဲ့ကြီးတဲ့မှုကပို့ပြီးတော့ကြီးသွားနိုင်တယ်ပေါ့နော်ငယ်တဲ့မှုကပိုကြီးသွားမယ်အဲ့ဒီလိုမျိုးကြီးတဲ့မှုကမပပျောက်တော့ဘူးဆိုတာမျိုးဖြစ်သွားနိုင်တယ်ဆိုတော့ဒီဟာတွေကိုလည်းပဲကျမတို့ထဲမှာတော့ဒီ NUG အတွင်းထဲမှာလည်းဆွေးနွေးနေတာရှိသလိုခုနပြောသလို SCEF ခေါင်းဆောင်တွေအနေနဲ့လည်းပဲကျမတို့ခုနဆိုလို့ရှိရင်ပေါ်ထွန်းလာတဲ့ Federal Unit တွေပေါ့နော်စကိုင်းမကွေးမန္တလေးတို့နဲ့တွေ့ဆုံခဲ့ပြီးဖြစ်တယ်တွေ့ဆုံညှိနှိုင်းပြီးတော့ဒီဒေါ်လာရေးဥဆောင်မှုနဲ့တစုတစည်းတဲ့ဖြစ်မှုကိုကျမတို့ဒီရှင်းလင်းဆွေးနွေးကြတယ်ရှင်းလင်းဆွေးနွေးကြပြီးတော့အားလုံးကလည်းပဲမူအားဖြင့်ကောအခြေခံအားဖြင့်တော့ဒီစုဖွဲ့မှုကိုကြိုဆိုကြတယ်ပေါ့နော်အဲ့တော့တခုခုရှိလာခဲ့လို့ရှိရင်ကျမတို့ကတော်လှန်ရေးကိုဥတည်တဲ့စိတ်ဟလာတကယ် Federal ပြည်ထောင်စုတည်ဆောက်ရေးကိုဥတည်တဲ့ပြည်ထောင်စုစိတ်ဓာတ်နဲ့အတူတူကျမတို့ဖြည့်ရှင်းသွားကြဖို့ပဲဖြစ်တယ်တစ်ဖက်မှာလည်းပဲမဟာမိတ်ဆက်ဆံရေးနဲ့ပတ်သက်တဲ့မူဝါဒတွေကိုလည်းပဲ SCEF ထဲမှာကျမတို့အခု develop လုပ်ပြီးတော့ဆွေးနွေးနေတာတွေရှိပါပြီဒါတွေကိုကျမတို့ထဲမှာအရင်ဆုံးသဘောတူအောင်လိုင်းကြအောင်လုပ်ပြီးလို့ရှိရင်တော့ကျမတို့မဟာမိတ်ဆက်ဆံရေးကိုလည်းပဲကျမတို့တိုးမြှင့်ပြီးတော့ SCEF အနေနဲ့ပေါ့လေတော်လှန်ရေးကိုရှေ့ရှုပြီးတော့ရော Federal တိဆောက်ရေးအတွက်ကိုစူးစမ်းဆောင်ရွက်သွားဖို့လို့တော့ရှိပါတယ်အဲ့ဒါဆောင်ရွက်လက်စတော့ဖြစ်နေပါတယ်လို့ကျွန်မပြန်ပြေးချင်ပါတယ်ဟုတ်ကဲ့ပါဝင်ကြီးပြီးတော့ဒါဝင်ကြီးအနေနဲ့ပေါ့နော်တော်လိုင်းတက်ဖွဲ့တွေပေါ်မှာတိုက်တွန်းချက်လေးကိုလည်းပြောပြပါအောင်ရှင်တစ်ဆက်တည်းမှာပဲကျမတို့ဒီမိဘပြည်သူတွေအတွက်ပေါ့နော်မိဘပြည်သူတွေအတွက်တိုက်တွန်းစကားလေးနဲ့နောက်တစ်ခုကအားပေးစကားလေးလည်းပြောပြစီခြင်းပါတယ်ရှင်ဝင်ကြီးပထမဆုံးအနေနဲ့ကတော့ကျွန်မကျေးဇူးတင်ကြောင်းလေးစားတယ်ဆိုတဲ့အကြောင်းပြောချင်တာပေါ့နော်အခုချိန်ထိတစိုက်မမှတ်ဘာနိုင်ငံရေးတာဝန်မှမယူထားပေမဲ့လည်းပဲဒီတော်လှန်ရေးမှာပေါ့နော်မမိတ်မတုံသစ္စာရှိရှိနဲ့ဆက်လက်ပြီးတော့ပါဝင်ပေးနေကြတဲ့အတွက်ကိုကျွန်မကကျေးဇူးတင်တဲ့အကြောင်းလေးစားတဲ့အကြောင်းပြောလိုတယ်တစ်ဖက်မှာခုနကပေါ့နော်လက်နက်ကင်တိုက်ပွဲဝင်နေကြတဲ့ PDF တက်မတော်ရဲဘော်တွေကိုလည်းပဲကျမတို့လေးစားတယ်ဆိုတဲ့အကြောင်းနဲ့ဘယ်လိုပြောမလဲဒီဆွန့်လွတ်အနစ်နာခံမှုတွေကချီးနီးမဖြစ်စေရပါဘူးဆိုတာကျွန်မပြောချင်တယ်။ဘာဖြစ်လို့လဲဆိုတော့ဒီရဲဘော်တွေဒီပြည်သူတွေဆွန့်လွတ်အနစ်နာခံမှုတွေကဘယ်အချိန်မှချီးနီးဖြစ်မလဲဆိုလို့ရှိရင်ကျမတို့လိုချင်တဲ့နိုင်ငံရေးပန်းနိုင်ကိုမရောက်ရင်ချီးနီးဖြစ်မှာပဲဆိုတော့ကျမတို့အခုတိုက်ပွဲဝင်နေကြတယ်စစ်ရေးရတိုက်ပွဲဝင်တယ်နိုင်ငံရေးရတိုက်ပွဲဝင်တယ်လူလူလှုပ်ရှားမှုတွေရတိုက်ပွဲဝင်တယ်နှီးပေါင်းစုံနဲ့ပေါ့နော်ထောက်ဖို့နှီးရတိုက်ပွဲဝင်တယ်ထားပါတော့ဆိုတော့ဒါတွေကအရေးကြီးပါတယ်ခုနကကျမအားပေးချင်တာကကြတော့ကျမတို့တစုတစည်းတည်းရှိနေဖို့လို့လိုပါတယ်တစ်ဖက်မှာကိုယ်ချင်းချင်းဝေဖန်စရာရှိတာကိုလည်းပဲဝေဖန်ပါအဲအပြုသဘောဆောင်တဲ့ဝေဖန်ရေးဖြစ်ဖို့လိုပါတယ်လို့ကျွန်မမြင်တယ်ပေါ့နော်လူတွေဖြစ်တဲ့အတွက်ကြောင့်မို့လို့တော့အမှားမကင်းကြဘူးအဲ့တော့အဲ့ဒီအမှားကကျမတို့ကျင့်ဝတ်ပိုင်းဆိုင်ရာအရလက်ခံဘယ်လောက်ထိပေါ့နော်လက်ခံနိုင်တယ်လက်မခံနိုင်ဘူးဆိုတာတွေကလည်းဒါကလူအတိုင်းဝိုင်းကလူဖွဲ့စည်းကဆုံးဖြတ်သွားကြမှာဖြစ်တယ်တစ်ဖက်မှာလည်းပဲဒီဟာတွေကိုကင်တွယ်ဖြည့်ရှင်းတဲ့အခါမှာတော်လှန်ရေးကိုမထိခိုက်ဖို့လို့လိုတယ်ရန်သူအကြိုက်ဖြစ်မသွားဘူးတစ်ချက်ကတော့အရေးကြီးဆုံးကတော့ရန်သူအကြိုက်မဖြစ်ဖို့လို့လိုတယ်တစ်ဖက်မှာလည်းပဲရန်သူအကြိုက်မဖြစ်လို့ဖို့လို့ဆိုပြီးတော့အကုန်လုံးကိုရင်ကုန်နှုတ်ပိတ်မနေသင့်ဘူးရင်ကုန်နှုတ်ပိတ်နေလို့မရဘူးကျွန်တော်တို့ဒီတော်လှန်ရေးကအမှန်တရားကိုလိုချင်တဲ့သူတွေဆက်ဆက်တိမခံတဲ့သူတွေပဲပြောရမယ်ဆိုလို့ရှိရင်ဒါလုံခင်လုံနေကြတဲ့သူတွေဖြစ်တဲ့အတွက်ကျွန်တော်တို့သဘောပေါက်တယ်သို့တော့အဲ့ဒီဟန်ချက်ကအရေးကြီးတယ်လို့ကျွန်တော်တို့မြင်ပါတယ်ပေါ့နော်တစ်ဖက်မှာကျွန်တော်တို့တွေလိုက်နာရမယ်စီမင်းစည်းကမ်းတွေကျင့်ဝတ်တွေလူတွေဖြစ်တဲ့အတွက်ဖြစ်တတ်တဲ့အားနည်းချက်တွေကိုလည်းပြုပြင်ထိန်းချောင်းပြီးတော့သွားရမှာဖြစ်တယ်တစ်ဖက်မှာအဲ့ဒီလိုလုပ်ရင်းနဲ့အစွန်းတစ်ဖက်ဖြစ်တဲ့ရန်သူအကြိုက်ဖြစ်သွားတဲ့အနေအထားမျိုးတွေကိုလည်းပဲမဖြစ်အောင်လို့တော့ကျမတို့ရှောင်ကျဉ်ကြဖို့လို့လိုတယ်လို့တော့ကျမမြင်တယ်ပေါ့နော်အစွန်းတစ်ဖက်ကိုရှောင်ကြဖို့ပါပဲအဓိကတော့အစွန်းတစ်ဖက်လို့ပြောတဲ့အခါမှာဘာလို့ကောင်းတယ် NUG ကိုလည်း NUG လို့သမျှမှန်တယ်ဟလား PDF ဆိုလည်းလက်နက်ကင်တာ PDF လေးတွေလို့သမျှမှန်တယ်ဒီလိုမဟုတ်ဘူးလူဖြစ်တဲ့အတွက်အမားတွေရှိတတ်တယ်အဲ့ဒါကိုကျမတို့ဘယ်လိုပြောမလဲဒီ constructive criticism ပေါ့နော်အပြုသဘောဆောင်တဲ့တော်လှန်ရေးကိုပို့ပြီးတော့အားကောင်းသွားစေမယ်လူအဖွဲ့အစည်းကိုလည်းပို့ပြီးတော့ healthy ဖြစ်စေတယ်ပေါ့နော်ဖြစ်စေတဲ့ဝေဖန်အကြံပြုမှုမျိုးတွေကိုလုပ်ပေးပါလို့ကျွန်မအနေနဲ့မေတ္တာရက်ခံလိုတယ်တစ်ဖက်မှာလည်းပဲအဲ့ဒီရဲ့အစွန်းတစ်ဖက်မှာเนาะဒါကတကယ်ဟန်ချက်ထိမ့်ဖို့လိုတယ်ရန်သူအကြိုက်မဖြစ်ဖို့လိုပါတယ်ပို့ပြီးတော့လည်းစူးစီးညီညွတ်ပေးကြပါလို့ကျွန်မတိုက်တွန်းလိုတယ်ပေါ့နော်အဲ့တော့စူးစီးညီညွတ်မှုကအင်မတန်မှအရေးကြီးတယ်ကျမတို့အောင်ပွဲရဲ့အခရာလည်းဖြစ်တယ်ဆိုတာကိုကျမအနေနဲ့ပြောချင်ပါတယ်လို့ဟုတ်ကဲ့ပါဝင်ကြီးနောက်ပြီးတော့ပေါ့နော်ဝင်ကြီးအနေနဲ့ထပ်မံပြီးတော့ဖြည့်ဆွတ်ပြီးတော့ပြောကြားခြင်းတဲ့အကြောင်းအရာလေးရှိနေပြောပြပါအောင်ရှင်
ဟုတ်ကဲ့ခုနအားပေးစကားနဲ့တစ်ဆက်တည်းပဲပေါ့နော်ခုနကြံသွားတာလေးရှိတယ်အဲ့ဒါလေးပဲကျွန်မဖြည့်ပြောချင်တာပေါ့နော်ခုနကတော့ကျွန်မအကြံပြုချက်များသွားတာပေါ့ဆိုတော့အကြံပြုချက်တွေမဟုတ်သုံးသပ်ချက်လည်းပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ကလက်ရှိဖြတ်သန်းနေတဲ့ကိုယ့်အခြေအနေတူးချင်းတယောက်ချင်းစီအနေနဲ့ရောအစုအဖွဲ့အနေနဲ့ရောဒီတော်လိုင်းတစ်စုံလုံးအနေနဲ့ရောကျွန်တော်တို့ကတည်တည်ချာချာလေးမညာတန်းတော့ကိုသုံးသပ်နိုင်မှုလို့လူရယ်ပေါ့နော်သုံးသပ်ပြီးလို့ရှိရင်တော့ရှေ့ဆက်ကြပေါ့လीနော်သုံးသပ်ပြီးတော့ပဲတဝဲလဲလဲဖြစ်နေလို့တော့မရဘူးအဲ့ဒါလေးကိုကျွန်မဖြည့်ဆွက်ပြောချင်တယ်အဲ့ဒီနေရာမှာကျွန်မထပ်လောင်းပြီးတော့ပေါ့နော်ပြောချင်တာကရှေ့ထွက်ပြီးတော့ရှေ့တန်းမှာစီရေးရတိုက်နေရတယ်နိုင်ငံရေးရကျွန်တော်တို့တွေဆိုလို့ရှိရင်ရှေ့ထွက်ပြီးပြောနေဆိုနေတာဝန်ယူနေကြရတယ်ရှိတယ်သို့တော့ကျွန်တော်တို့အောက်ဆိုတာဒီလိုပါအထက်အောက်ပုံစံလိုမျိုးပြောတာမဟုတ်မမြင်ရတဲ့ဒုကအရေးကြီးပါတယ်ကျွန်တော်တို့ဒီလိုလုံနိုင်ကိုင်နိုင်အောင်ဒီအထိအသက်ဆက်နိုင်အောင်ငါတော်လှန်ရေးအတွက်ဆိုလဲဥပမာထောက်ပို့လုပ်ငန်းတွေဘဏ္ဍာရမငွေထောက်ပံ့နေတဲ့သူတွေဒါတွေကအင်မတန်မှအရေးကြီးတယ်တစ်ချက်နောက်တစ်ခုကကြတော့ဒီစိတ်ပိုင်းဆိုင်ရာအရာပေါ့နော် spiritually ဒီပေါ့နောက်ပြီးတော့ morally ပေါ့နော်ကျင့်ဝတ်ပိုင်းဆိုင်ရာအရာကျွန်တော်တို့တော်လှန်ရေးကိုထောက်ခံအားပေးနေတဲ့ပြည်သူလူထုတွေရှိတယ်ဒီပြည်သူလူထုတွေရဲ့အခန်းကဏ္ဍကလည်းအရေးကြီးပါတယ်အခုအချိန်အခုခါမှာထုတ်ဖော်ပြောကြားနိုင်ခြင်းမရှိသေးပေမဲ့တစ်ချိန်တော်လှန်ရေးအောင်သွားတဲ့အချိန်ကျမှထုတ်ဖော်ပြောကြားလို့ရမယ်သူတွေလည်းတော်လှန်ရေးမှာပါနေရတယ်ရှိပါတယ်အဲ့ဒီသူတွေကိုလည်းကျွန်တော်တို့ကျေးဇူးတင်တယ်ဆိုတဲ့အကြောင်းပြောချင်ပါတယ်အဲ့တော့ဘာနဲ့တူလဲဆိုတော့ကျွန်တော်တို့တော်လှန်ရေးကဒီရေ iceberg ကြီးတစ်ခုလို့ပေါ့နော်ခုနရေခဲပြင်ကြီးတစ်ခုလို့ပေါ့အပေါ်မှာမြင်နေရတာကဒီလောက်မဟုတ်ဘူးဒါပေမဲ့တကယ်ဒုပေါ့နော်ဒီအောက်ထဲမှာမမြင်ရတဲ့ invisible ကပို့ပြီးတော့ဒုကကြီးနေလေဒါကဖြိုဖို့လို့ခက်နေလေပဲလို့ကျွန်မမြင်ပါတယ်ဒါကြောင့်မို့လို့အဲ့ဒီဒုကလည်းဆက်ပြီးတော့ကျွန်တော်တို့အားတင်းပေးကြပါထောက်ခံပေးကြပါလို့ကျွန်မအနေနဲ့အထူးပြုပြီးတော့တိုက်တွန်းချင်ပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဝန်ကြီးအခုလိုမျိုးအချိန်ပေးပြီးတော့ဖြေကြားပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကျွန်မလည်းခေတ္တကိုမိကုန်းတွေအများကြီးမေးတယ်အဲ့အတွက်ကျွန်မကပြည့်ပြည့်စုံစုံပြန်ပြောခွင့်ရတယ်အချိန်လည်းပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒါကတော့လက်ရှိမြန်မာအရေးနဲ့ပတ်သက်ပြီးနိုင်ငံတကာရဲ့သဘောထားတွေအာဆီယံရဲ့အခမ်းအကဏ္ဍ SCEF ရဲ့လှုပ်ရှားဆောင်ရွက်နေမှုတွေပြင်တော်လှန်ရေးရဲ့လက်ရှိအခြေအနေပေါ်ဝန်ကြီးတော်စင်မအောင်ရဲ့သုံးသပ်ချက်နဲ့ရှင်းလင်းချက်တွေကိုဆက်သွယ်မေးမြန်းခဲ့တာပဲဖြစ်ပါတယ်ရှင်။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။